လုံးမေးမိင်္ဂလာပါမတ်စတာဆောင် YouTube Channel နဲ့ Facebook Page ကနေတောင်းလေးကြိုဆိုပါရစေ။ဒီဗီဒီယိုထဲမှာမိတ်ဆွေတို့ကိုမျှဝေပေးသွားမယ်။နီလာလေးကတော့ Facebook Page ထောင်တဲ့နေ့ကိုမျှဝေပေးသွားမှာဖြစ်ပါရစေ။ Facebook Page ထောင်တဲ့နေ့မတိတဲ့မိတ်ဆွေများအနေနဲ့ဗီဒီယိုကိုဆုံးအောင်ကြည့်ရှုတော့ဖို့ဖိတ်ခေါ်ပါရစေ။ကြည့်ရဆိုရင်ဗီဒီယိုဆောင်းလိုက်အောင်။ပထမဆုံးအနေနဲ့ကျွန်တော်တို့ရဲ့ Facebook Account တွေကိုဝင်တော်လိုက်ပါမယ်။Facebook ပေါ်ရောက်ပြီဆိုရင်ပေါ်နာလေးကမီနူးထုတ်တစ်ချက်ဝင်သွားလိုက်ပါ။အောက်ကိုဆင်းသွားလိုက်ပါ။ပြီးတော့တော့ဒီအောင်နာလေးက Cmall ဆိုတဲ့နေရာမှာကိုတစ်ချက်နှိပ်ပေးလိုက်ပါ။ပြီးတော့ကျွန်တော်တို့ page ကိုလိုက်ပြီးတော့ share ပေးလိုက်ပါ။ဒီနားမှာ page ဆိုတာလေးပေါ်လာမှာဖြစ်ပါတယ်။တွေ့ပြီဆိုလို့ရှိရင်တော့ page ထဲကိုတစ်ချက်နှိပ်ပြီးတော့ဝင်သွားလိုက်ပါ။ပေါ်ဆုံးဝေဖက်တောင်းနာလေးမှာအပေါင်းတင်ဂေတာလေးနဲ့ create ဆိုတာလေးပေါ်လာမှာဖြစ်ပါတယ်။ဒီ create ဆိုတဲ့နေရာမှာကိုနှိပ်ပြီးတော့ဝင်သွားလိုက်ပါ။အောင်နာလေးက get started ဆိုတာလေးကိုတစ်ချက်နှိပ်ပါ Okay ဒီနားမှာဆိုလို့ရှိရင်တော့ပူထောင်မဲ့ page ရဲ့နာမည်ပေါ့နော် page name ကိုထည့်ပေးရမှာဖြစ်ပါတယ် page name ထည့်တဲ့အချိန်မှာကျွန်တော်တို့မြန်မာလိုပဲဖြစ်ဖြစ်ကျွန်တော်တို့ထည့်လို့ရပါတယ်ဥပမာမြန်မာလိုထည့်ချင်တယ်ဆိုလို့ရှိရင်လည်းမြန်မာလိုရေးပေါ့နော်ကျွန်တော်ကတော့အောင်နာလေးက next ဆိုတာလေးကိုတစ်ချက်နှိပ်ပေးလိုက်ပါ Okay ဒီထဲမှာဆိုလို့ရှိရင်တော့ကျွန်တော်တို့ရဲ့ပိတ်နဲ့တက်ဆိုင်တဲ့ category ကိုရွေးချယ်ပြီးတော့ထည့်ပေးထားလိုက်ပါဥပမာမိတ်ဆွေက shopping နဲ့ပတ်သက်တဲ့ဟာလားဒါမှမဟုတ် vlog video တွေဖန်တီးမှလားစသည်ဖြစ်ပေါ့နော် shopping ဆိုလို့ရှိရင်တော့ shop ဆိုပြီးတော့ဒီမှာတစ်ချက်လောက်ရိုက်ပေးလိုက်ပါပြီးတော့တော့ shopping service ဆိုလို့ရှိရင် shopping service ပေါ့နော်ဒါမှမဟုတ်တခြားတော့ digital creator ဆိုပြီးတော့လည်းကျွန်တော်တို့ဒီမှာတော့ digital creator ဆိုပြီးတော့လည်းပေးထားနိုင်ပါတယ်။ကဲပြီးတော့တော့ကျွန်တော်တို့ဒီမှာ create ဆိုတာလေးကိုနှိပ်ပေးလိုက်ပါ။ Okay ဒီဖက်မှာဆိုလို့ရှိရင်တော့ကျွန်တော်တို့ ਨੇ တက်ဆိုင်နဲ့ contact အကြောင်းအရာလေးတွေကိုကျွန်တော်တို့ဖြည့်ပေးရမှာပဲဖြစ်ပါတယ်ပေါ့နော်။အရင်ဆုံးပုံနာလေးကဘိုင်းအော်ဆိုတဲ့နေရာမှာကျွန်တော်တို့ရဲ့ page ထဲမှာတင်ဆက်ပေးရမယ့်အကြောင်းအရာအနေချင်းကိုဖော်ပြထားပေးလိုက်ပါတော့။အခုမှမိတ်ဆွေကနီးပညာနဲ့ပတ်သက်တဲ့ဟာဆိုလို့ရှိရင်တော့နီးပညာစာရီးဖြစ်ပပညာတင်ပေးမှာပါညာပေါ့နော်စာရီးဖြစ်ဒီအောင်နာလေးက website နေရာမှာဆိုလို့ရှိရင်မိတ်ဆွေရဲ့ website ကိုထည့်ပေးထားနိုင်ရပါတယ်တကယ်လို့ website မရှိဘူးဆိုလို့ရှိရင်လည်း YouTube channel ပါညာရှိတယ်ဆိုလို့ရှိရင် YouTube channel ရဲ့ link ကိုဒီနေရာမှာထည့်ထားပေးလို့ရပါတယ် Okay ပြီးတော့တော့ဒီအောင်နာလေးက email မှာဆိုလို့ရှိရင်လည်းကိုယ့်ရဲ့ gmail email ပေါ့နော်ထည့်ထားပေးလိုက်ပါဖုန်းနံပါတ်နေရာမှာကိုယ့်ကိုဆက်တွယ်လို့ရမယ့်ဖုန်းနံပါတ်တွေကိုထည့်ထားပေးလိုက်ပါအခုကျွန်တော်ကတော့မထည့်တော့ပေါ့နော်ဒါအကောင်လုံးကမိတ်ဆွေတို့ကိုနမူနာပြပေးတာပဲဖြစ်ပါတယ်ကဲအောင်နာမှာ location နေရာမှာကျွန်တော်တို့ဒီမှာကိုယ့်ရဲ့ location address ကိုဒီနေရာမှာထည့်ထားပေးလိုက်ပါလုံးလုံးဆယ်ကတော့မတိသေးဘူးဆိုရင်မထည့်ထားလည်းရပါတယ်ဒီတိုင်းကြော်ရွားလို့လည်းရတယ်ပေါ့နော် city တွေကိုကျွန်တော်တို့ထည့်ထားပေးလိုက်ပါ zip code ကကျွန်တော်တို့ထည့်ဆရာမလို့ဒီတိုင်းကြော်ရွားလို့လည်းရတယ်အခုကျွန်တော်ကတော့ဒါတွေကြော်ရွားနိုင်မယ်ဒီအပေါ်ဆုံးသားလေးကနေရာမှာပဲပုံမှန်အတိုင်းထားပေးလိုက်ပါဒါတွေကနောက်ပိုင်းပြင်လို့ရတယ်ပေါ့နော်ကဲပြီးရင်တော့ကျွန်တော်တို့အောင်းသားလေးက next ဆိုတာလေးကိုတစ်ချက်နှိပ်ပေးလိုက်မယ်ဒီတော့တော့ဒီမှာ next ကိုလာရဲကိုတစ်ချက်ပြင်ပြီးတော့နှိပ်သွားလိုက်ပါ next ကိုနှိပ်သွားလိုက်မယ်အပေါ်နားလေးကဟာကိုပဲ on လောက်ထားပေးလိုက်ပါပြီးတော့တော့ကျွန်တော်တို့ down ကိုနှိပ်လိုက်မယ် error ဆိုလို့ရှိရင်တော့ကျွန်တော်တို့အခုထောင်လိုက်တဲ့ page ထဲကိုဝင်သွားပြီပဲဖြစ်ပါတယ်ပေါ့နော်ဒီမှာခဏလောက်စောင့်လိုက်ပOkay အခုဆိုလို့ရှိရင်တော့ကျွန်တော်တို့ Facebook page ဖွင့်တာရပါပြီဖြစ်ပါနေပါတော့အခုနောက်ပိုင်းဖွင့်တဲ့ page တွေဟာဆိုလို့ရှိရင်တော့ကျွန်တော်တို့ဒီ Facebook profile ပုံစံနဲ့တိတ်ပြီးတော့မကွာဘူးပေါ့နော် page profile ထဲဝင်ကြည့်လိုက်မယ်ကျွန်တော်တို့ရဲ့ Facebook page profile ထဲကိုရောက်သွားပြီဖြစ်ပါနေပါတော့ဒီထဲမှာဆိုလို့ရှိရင်တော့ကျွန်တော်တို့ဒီ add cover photo ဆိုတဲ့နေရာမှာနှိပ်ပြီးတော့ကျွန်တော်တို့ရဲ့ page နောက်ခံ background ပုံတွေထပ်ပြီးတော့ပြင်နိုင်တယ်ဒီ mark profile ပုံတွေထပ်ပြီးတော့ကျွန်တော်တို့upload team ပေါ့เนาะ Okay အောက်မှာကျွန်တော်တို့တစ်ချက်ကြည့်မယ်ဆိုလို့ရှိရင်ကျွန်တော်တို့ဒီမှာ
contact အကြောင်းအရာတွေပြန်ပြီးတော့ပြင်ချင်တယ်ဆိုလို့ရှိရင်တော့ဒီ about info မှာချက်လိုက်ပေးလိုက်ပါပြီးတော့တော့ကျွန်တော်ဒီဖက်မှာကျွန်တော် category တွေနဲ့ပတ်သက်ပြီးတော့အကုန်လုံးကို edit နိုင်ပြီးပြန်ပြင်နိုင်ပြီပေါ့နော်ကျွန်တော်ရဲ့ contact info တွေရောပြီးလို့ရှိရင်အောက်မှာကျွန်တော် email တွေ website တွေအကုန်လုံးကိုပြင်နိုင်ပါတယ်အောက်မှာအများကြီးပေါ့နော်ကိုရဲ့ Facebook account လေးကိုပြင်သွားမယ်ဆိုလို့ရှိရင်ဒီအဆက်30နေရာမှာနှိပ်ပါပြီးွားလို့ရှိရင်တော့ဒီနေရာမှာနှိပ်လိုက်ပါဒါဆိုလို့ရှိရင်တော့ကိုရဲ့ Facebook account လေးကိုပြန်ရောက်သွားမှာဖြစ်ပါတယ် Facebook account ကနေပြီးတော့မှကျွန်တော်တို့ page ထဲကိုပြန်လာချင်တယ်ဆိုလို့ရှိရင်လည်းကျွန်တော်တို့ Facebook account ရဲ့ဒီ menu ထဲကိုနှိပ်လိုက်ပါပြီးလို့ရှိရင်တော့ဒီနားလေးမှာ profile icon လေးကိုကျွန်တော်နှိပ်လိုက်ပြီးဆိုလို့ရှိရင်တော့ page ထဲကိုပြန်ဝင်ရောက်လာမှာဖြစ်ပါတယ်ပေါ့နော် Okay ဒါဆိုလို့ရှိရင်တော့မိတ်ဆွေတို့အနေနဲ့ Facebook page တစ်ခုကို Facebook account ထဲကနေပြီးတော့ကျွန်တော်တို့ဘယ်လိုထောင်လဲဆိုတာလေးကိုမိတ်ဆွေတို့တဘောပေါက်တွားလောက်ပြီးလို့မျှော်လင့်ပါတယ်